ဒီကနေ့သာသနာတော်နှစ်2568ခုလူတော်ဝါဟာကောဇာတကရက်1386ခုတော်တယ်လာဆုံး၈ရက်ခရစ်နှစ် 2024 ခုစက်တင်ဘာလ25ရက်မုံကြီးနယ်မော်လမြိုင်မြို့တောင်ချန်သူရက်ဘုဂဝိပဿနာအဖွဲ့ဝဲ66ဓမ္မရည်တာကြီးအတွင်၌ဥပုံနေတနေ့တာတရက်တရားကံွယ်စီဒီကနေ့မှာဖြစ်နေလေပိုင်းပရိသတ်ဘုံဘတ်တဏ္ဍရာသစ္စာတရားများကိုမတနာရပြီးအချိန်လို့ရောက်ရှိလာပြီဖြစ်တဲ့ဒါကြောင့်မို့တရားဟောခြင်းတရားနာခြင်းအမှုမပြုပြီးဒီတရားတော်များရဲ့ဤမူလပိုင်ရှင်သည်မြတ်စွာဘုရားဖြစ်သည့်အတွက်တရားပိုင်ရှင်အစစ်ဖြစ်တော်မူသောသုံးဘောကထောထားရှင်တော်ဘုရားမြတ်စွာဘုရားအားနမောတာဘုရားရှင်အားလုံးညီညီညာညာရှိခိုးကြောလိုက်ကြပါဟောသောနမောတာဘေတဝါသောအရဟံသောနမောတာဘုရားနမောတာဘေတဝါသောအရဟံသောနမောတာဘုရားနမောဆရာတကယ်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတမောဟုဆရာတော်ဘုရားကြီးဤကျေးဇူးတော်ကိုနိယံတော်ဘုရားကိုပူဇော်တော်အပြင်ဆရာတော်ဘုရားကြီးဖွဲ့စည်းတော်ခဲ့သောမူလနဗျာအစာကြီးတဲ့အတွယ်ရှိတွေ့ပြတဲ့ငါဆောင်ဖို့နဲ့အဝိဇ္ဇာနဲ့တဏှာရေကန်ဆိုတဲ့ဒိဋ္ဌိတို့တင်ငါဆောင်ဖို့အဲဆောင်ဖို့နှစ်ခုကိုရုပ်ပွားပူဇော်လိုက်ကြပါဦးသို့
ပါလေဘာကြောင့်တင်တာလဲတည့်တယ်ပြောရင်ရှုစရာပေးတာမှန်ပါပါဘာပဲရှုစရာပေးတာဘာလို့ရှုရမှာလဲခန္ဓာဉာဏ်ရောက်ကြားဘူးလားဉာဏ်ကဘယ်ကိုရောက်ရမှာလဲဘယ်ခန္ဓာလဲအာယုံဓာရတိုက်ပေါ်တဲ့ခန္ဓာဘယ်ခန္ဓာဝိပဿနာရှုဝိပဿနာရှုသရကိုလုံးကြီး body ကြီးကိုပြောတာတော့ဘုရားဘုရားပရမတ်ခန္ဓာပါခန္ဓာပရမတ်ခန္ဓာအဲ့ဒီပရမတ်ခန္ဓာကဘယ်လိုပေါ်တယ်လဲအာယုသူ့ဘာလို့ကမှလဲဉာဏ်ရောက်ပဲရှုတာပဲအဲ့ရှုစရာကိုအခုတည်းဒါပေတော့လုံးတော့လုံးတယ်ဝင်လေတိထွက်လေသည်ဝင်လေထွက်လေပဲဆိုရင်ယောဂီဟာဒီကသင်နေတဲ့ရှုစရာပေးနေတာကိုမရလေရှုစရာပေးနေတာမရပါဘူးခင်ဗျာဘယ်ငါရှုစရာအတိတ်မှာရှိမှလားအနာဂတ်မှာရှိမှလားဘယ်မှာရှိမှာပစ္စုပ္ပန်မှာဘာတွေရှိမှလဲပြေသောဗန်ဆိုတာပရိစ္ဆေသမုပ္ပါဒ်အကွက်နဲ့ပြောရင်ဘယ်အကွက်လဲပြေသောဗန်ပါဘုရားပြေသောဗန်ကဘယ်အကွက်လဲပြေသောဗန်ပါဘုရားတော့မပါဘူးလားပါပါဘုရားတို့ရှုရမှာအတိတ်ကိုရှုမှလားအနာဂတ်ကိုရှုမှလားပြေသောဗန်ကိုရှုမှလားပြေသောဗန်မှာပေါ်နေတဲ့အကောင်ပေးကောင်လေးတွေကြောင်ကောင်လေးတွေမြောက်ကောင်လေးတွေလူကောင်လေးတွေကိုရှုမှလားတရားလေးကိုရှုမှာတရားလေးကိုရှုပါဗျာပြစ္ဆောပမာပေါ်တဲ့တရားလေးကိုစောင်းဝိုင်းဒေသနာမှာရေးထားတယ်ဘယ်ကွက်မှာလဲတရားပါဗျာတော့မပါဘူးလားပါပါဗျာနှစ်နဲ့သုံးပေါ့ပြစ္ဆောပမာဗာနဲ့ပါနှစ်နဲ့သုံးပါဗျာဒါဆိုရင်အဲ့ဒီဟာလေးကိုရှုဒီလိုဆိုလို့နှစ်ကိုမင်းရင်နှစ်ကိုမင်းရင်นึกว่าไม่มีวุหอกล่ะไม่หอกล่ะสรแล้วบกเสียแล้วยายเนี่ยซ้นซ้าตื่นในอขุมาฮ้อไล่อ่าดาละตะกาจั่วชาบ่เผียขะญาโรอ่ะกุกกุตะกาจั่วเอลุขันซ้าจิไล่จ้ะอ่าดาโดชาเวชาบ่มาเนี่ยจัตตาวะตาซ้าจิดาဖြစ်บ่เผียงาเลยจิจิๆกุตุงเนี่ยจ่อเลยဖြစ်ชินซ้าเสียเลยตื่นไล่ซ้าเสียเลยตื่นไล่ในขาจ้ะแล้วอะยาตาเยชาเยไม่ตรึกที่ตัวบ่မပေါင်းဆုံးသွားဘူးလားဆန်းတဲ့ရတာနဲ့တိုက်တော့ဗာစိတ်ပေါ့အရသာကိုတိတဲ့စိတ်ပေါ့အရသာကိုတိတဲ့စိတ်ပေါ့ဆရာတော်ကြီးကပြောလိုက်မြတ်စွာဘုရားကဟောလိုက်တယ်ပါဠိလိုဇေဝဝိညာဉ်နဲ့အနိစ္စဆိုတဲ့အတိုင်းဇေဝဝိညာဉ်နဲ့စာသီးစိတ်လေးဟာတဲ့အနိစ္စဆိုဖြစ်ပြန်တယ်စာသီးစိတ်လေးဟာစာသီးစိတ်လေးဟာကြည့်ပြီတရားပါဗျာအမှားတော့ဇေဝဝိညာဉ်နဲ့အလိမ့်ဆန်ဆိုတဲ့အတိုင်းနဲ့သူ့ဖြစ်ပြည့်ရှုလိုက်လေတဲ့ပြီးတာပဲမှန်ပါဗျာဒီဘက်ပြိဿတ်ဘုရားဆက်သေးလားဆက်ပါဗျာအဲ့ဒါဟာသူရှုစရာကိုပေးသွားတာမှန်ပါဗျာဘာရှုစရာပေးရှုစရာပါဗျာအမှားတော့စဉ်းစားအဲ့ဘက်တော့ခုတည်းဒီဝင်လေထွက်လေပဲဆိုရင်ဟောဒီခန္ဓာပြိဿတ်ဘုရားကိုမရောက်သေးဘူးမှန်ပါဗျာဘယ်မှာသာရှုစရာပေးတာဒီရှုစရာမမီရင်ဟာသာသီးစိတ်ဒါပေတော့တို့ကနှုတ်နေသေးတယ်လာပါဗျာအနည်းလေးတော့တက္ကမတက်ပါပြောတယ်ဒါပေတော့နှုတ်နေသေးတယ်ဦးဇန်အစီလာဩအတက16မိနစ်ညာဘုလိုနှုတ်ရတာ16မိနစ်လောက်ဆိုတာနှုတ်ရတော့အဲ့နှုတ်နေတာညံကိုသူပြောတာပေါ့ဗျာအဲ့ဒါဆိုခင်ဗျားတို့စဉ်းစားကြည့်ဒါပေတော့တို့ကနှုတ်နေသေးတယ်ကြတော့စားသိကိုမမီဘူးတဲ့ကောင်းတာကြမှာရောက်သွားတယ်ဝေဒနာမီရဲ့ဝေဒနာမီပါဘုရားဦးစေပြောတာမဟုတ်ဘူးမဟုတ်ပါဘူးမုခုစာနီတိအခွေမှာမပြောပါဘူးအဲ့ဒါခန္ဓာကိုရှုစရာပေးတယ်မှန်ပါဘူးဗျာဘာပဲရှုစရာပေးတာအဲ့တော့ပရိသတ်သမုပ္ပါဒ်တင်တာပါပေးတာလဲရှုစရာပေးတာမင်းတို့ဒါလေးရှုဒီခ
န္ဓာဖြစ်စဉ်ကိုရှုဒီခန္ဓာဖြစ်စဉ်ကိုရှုအဲ့ဒီခန္ဓာဖြစ်စဉ်ကိုတဲ့ခန္ဓာဖြစ်စဉ်ရဲလို့မသိဘူးဆိုရင်ငါဆိုတာလေးရတုတ်ဥက္ကမှာတဏှာဥပါဒံကံမဝင်နေဘူးလားမဝင်ပါဘူးတဏှာရဲ့အောက်မှာဒိဋ္ဌိဆိုတာလေးရမြုပ်ပြီးတော့ရှိနေတာမှန်ပါဘူးဒါရှင်နေသောတာပန်ဆက်ရမယ်ပရိစ္ဆေသဘုတ်ပတ်ဘလို့ဘလို့သောတာပန်တည်ဖို့ကြိုးစားနေတဲ့ပုဂ္ဂိုလ်ဆက်ရမယ်ပရိစ္ဆေသဘုတ်ပတ်ဘလို့ပရိစ္ဆေသဘုတ်ပတ်လည်းဆိုတော့ဂါနဲ့ဆက်သွားဘာနဲ့ဆက်ဂါနဲ့ဆက်ဒိဋ္ဌိနဲ့ဆက်ဘာနဲ့ဆက်ဒိဋ္ဌိနဲ့ဆက်ဒီအာယုံလေးကိုဒီစိတ်ကလေးကိုရှေ့ရအာယုံမဖြစ်ဖြစ်စိတ်မဖြစ်ဖြစ်သူ့ကိုအာယုံပြုတ်ပြီးတော့မှညှိသွားတယ်အဲ့ဒီညိတာငါနဲ့ပညိတယ်။ဘာနဲ့ညိ?ငါနဲ့ညိ။စိတ်ကလေးကိုငါစိတ်စိတ်ကလေးကိုငါစိတ်။ဩဒိဋ္ဌုပါဒံမဆွဲလန်းဘူးလား?မဆွဲလန်းပါဘူး။ဒိဋ္ဌုပါဒံငါမြင်တယ်ငါစားတယ်ခုနကစားတယ်ရတာကိုကြည့်တာငါပဲလေဆိုတော့မဆွဲဝါဘူးလား?မဆွဲပါဘူး။ဘာရောက်ပါ?ရှင်တဲ့ရောက်သွားပြီဒိဋ္ဌိနဲ့ဆက်သွားပြီ။ဘာနဲ့ဆက်?ဒါဆိုရင်ပဋိစ္စသမုပ္ပါဒ်ကိုမသိတဲ့အတွက်နှစ်အကွက်ပေါ်လာတာကိုမသိတဲ့အတွက်နှစ်အကွက်ပေါ်လာတာနှစ်အကွက်ပေါ်လာတာကိုမသိတဲ့အတွက်ဘယ်လိုရောက်မြန်မာလိုပြောမယ်ခန္ဓာပေါ်လာလို့မသိတဲ့အတွက်ငါဇွဲရောက်သွားတယ်ဘာပေါ်တာမသိခန္ဓာပေါ်လာလို့ဇွဲရောက်ပါဘာဇွဲရောက်ဒိဋ္ဌိဇွဲဘယ်ပုံရောက်သွားလဲဟမ်ခဏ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 ဒါလေးဟာငါလို့ဆွဲတယ်ဒါလေးဟာငါလို့ဆွဲပါရှင်းမှာစာသီးစိတ်လေးပေါ်တယ်ဘာသိပေါ်စာသီးစိတ်ပေါ်စိတ်ကလေးပေါ်တယ်ရှင်းမှာဘာပေါ်စိတ်ကလေးပေါ်စိတ်ပေါ်တာကနည်းအကွာစိတ်ပေါ်တာနည်းအကွာငါလို့ဆွဲတာကစိတ်ပေါ်တာကနည်းအကွာငါလို့ဆွဲတာကမြင်ရင်မြင်စိတ်ပေါ်မြင်ရင်ကြားရင်မြင်စိတ်ပေါ်တယ်ငါလို့ဆွဲမြစိတ်ပေါ်တယ်ငါလို့ဆွဲကြားစိတ်ပေါ်တယ်ငါလို့ဆွဲမြန်စိတ်ပေါ်တယ်ငါလို့ဆွဲစားစိတ်ပေါ်တယ်ငါလို့ဆွဲရားတယ်လို့စိတ်ပေါ်တယ်ငါလို့ဆွဲငါတယ်လို့စိတ်ပေါ်တယ်ငါလို့ဆွဲစိတ်ဆိုတာတိတာပေါ့ပါပါစိတ်ဆိုတာတိတာတိနေတာလေးကိုငါလို့ဆွဲတိနေတာလေးကိုငါလို့ဆွဲငါကောင်သူကောင်ဝိညာဉ်ကောင်ဟိုဘက်ကိုသွားတယ်ဒီဘက်ကိုသွားတယ်လာတယ်လို့လေငါလို့လဲဆွဲပါဘုဘသွားတယ်ဒီဘက်လာတယ်လို့လဲဆွဲပါတကယ်ထင်းနေတယ်မှန်ပါဗျာငါလို့တကယ်ထင်းနေတယ်ဘုဘကိုစိတ်ကလေးကသွားတယ်လို့တကယ်ထင်းနေတယ်ဒီဘက်ကိုပြန်လာတယ်လို့တကယ်ထင်းနေတယ်ငါလို့ဆွဲတာတက္ကရာဒိဋ္ဌိမှန်ပါဗျာငါလို့ဆွဲတာတက္ကရာဒိဋ္ဌိမှန်ပါဗျာဘုဘသွားလိုက်ဒီဘက်သွားလိုက်လို့လုပ်တယ်လို့ထင်တာတတ္တကဒိဋ္ဌိဘုဘသွားတယ်ဒီဘက်သွားတယ်ခိုင်နေတယ်လို့ထင်တာပြပြပြောင်ပြောင်ပြက်ဆဲတယ်လို့ထင်တာဟုတ်ပါဘူးဗျာ။ဩ။နှိကွက်ခန္ဓာကိုခန္ဓာမှန်မသိတဲ့အတွက်သုံးကွက်မှာဒိဋ္ဌိဆွဲတယ်။သုံးကွက်ဒိဋ္ဌိဆွဲတာ။အဲ့ဒီဒိဋ္ဌိကရင်ထဲမှာဖြစ်တယ်။မှန်ပါဗျာ။ဟုတ်ပြီ။ရင်ထဲမှာဖြစ်တာ။ခန္ဓာကရင်ထဲမှာဟာရိယဝတ္ထုမှာမှီပြီးတော့မှဒီအစွဲလုံးလေးဖြစ်တယ်။ဒီအစွဲလေးဖြစ်တာ။အဲ့ဒီအစွဲလေးဟာဘာလို့သွဲတာလဲ?ငါလို့ဆွဲတာဟုတ်ပြီငါဆိုတဲ့အချင်းညာနဲ့ဆွဲတယ်ဟိုဘက်ဒီဘက်သွားတယ်ဆိုတဲ့အချင်းညာနဲ့ဆွဲတယ်ပြက်ဆဲတယ်ဆိုတဲ့အချင်းညာနဲ့ဆွဲတယ်ငါလို့ဆွဲတယ်ခိုင်မြဲတယ်လို့ဆွဲတယ်တက်တော့တယ်လို့ဆွဲတယ်ဘယ်လိုမျိုးဆွဲနိုင်လဲခင်ဗျားတို့မှရှိရင်ဒီတစ်ခုတော့မရှိဘူးညာသွားပြီးဟောက်တက်ခုရှိမှာပါပါငါလို့ဆွဲခိုင်မြဲတယ်လို့ဆွဲတယ်ငါလို့ဆွဲတာတက်ခိုင်ရခိုင်မြဲတယ်လို့ဆွဲတာဒိဋ္ဌိရှိနေရင်တဲ့သောတာပန်မတည်ဘူးမှန်ပါဗျာဒိဋ္ဌိရှိနေရင်သောတာပန်မတည်ဘူးအစွဲလေးရှိနေရင်သောတာပန်မတည်ဘူးစိတ်လေးကိုဟိုဘက်သွားတယ်ဒီဘက်သွားတယ်လို့ထင်နေရင်သောတာပန်မတည်ပါဘူးသောတာပန်မတည်ပါဘူးသင်္ခါရတရားလေးတစ်ခုကိုဘာလို့လဲသင်္ခါရတရားလေးတစ်ခုကိုဘာလို့လဲနိစ္စအဖြစ်ခိုင်မြဲတယ်လို့ထင်နေရင်ဘယ်လိုထင်နေရင်ခိုင်မြဲတယ်လို့ထင်နေရင်ဘယ်လိုလဲသင်္ခါရဘုဒ္ဓေါသင်္ခါရပါဘုရားအကြောင်းတိုက်ဆိုင်ပြီးပေါ်လို့သင်္ခါရဘလို့ဘလို့အကြောင်းတိုက်ဆိုင်ပြီးပေါ်လို့သင်္ခါရသင်္
္ခါရတရားလေးတစ်ခုကိုခိုင်မြဲတယ်လို့ထင်နေရင်ဘယ်လိုထင်နေရင်ခိုင်မြဲတယ်လို့ထင်နေတယ်ဘယ်သူ့ကိုသွားထင်တာလဲသင်္ခါရတရားဘယ်သူ့ကိုလဲအကြောင်းတိုက်ဆိုင်ပြီးပေါ်တဲ့တရားဘယ်သူ့ကိုလဲအကြောင်းတိုက်ဆိုင်ပြီးပေါ်တဲ့တရားခင်ဗျားတို့နှိမ့်ွက်နဲ့ပြောမယ်ဆိုအာယုမပေါ်ဘူးလားအာယုဓာတာတိုက်တယ်မျက်စိနဲ့ဆင်းတဲ့တိုင်းနာနေတဲ့နေ့တိုင်းသာသနာ့ဘုရား။နှာခေါင်းနဲ့နေ့တိုင်းသာသနာ့ဘုရား။ရှာနဲ့ရတာနေ့တိုင်းသာသနာ့ဘုရား။ကိုယ်နဲ့တွေ့ထိတဲ့နေ့တိုင်းသာသနာ့ဘုရား။အရဟံတော်စိတ်ပေါ်တဲ့တွေ့ထိစိတ်ပေါ်ပါဘုရား။မနောနဲ့ကျင်တွေ့တဲ့အာယုနဲ့တိုင်းသာသနာ့ဘုရား။အလိုလိုပေါ်တာလား။ဘာကြောင့်ပေါ်။သာသနာ့အာယုနဲ့။အာယုတော်ရကအကြောင်းပေါ်တဲ့စိတ်တွေကအကြောင်းအကြောင်းကြောင့်ပေါ်တော့အကျိုးတရားအကြောင်းကငါလားမှန်ပါဗျာဝိသယာငါလားမှန်ပါဗျာအရှင်လျာငါလားမှန်ပါဗျာငါငါလားမှန်ပါဗျာအတန်လျာငါလားမှန်ပါဗျာဟုတ်ပြီအကြောင်းတစ်ခုကငါမဟုတ်ဘူးမျက်စိနဲ့ဆင်းတဲ့တိုင်းတော့ဘာသိပေါ့ဉာဏ်သိကငါလားမှန်ပါဗျာငါရဲ့ဟာလေးလားမှန်ပါဗျာအရှင်ကိုသိတာငါလားမှန်ပါဗျာအတန်ကိုသိတာငါလားမှန်ပါဗျာအနံ့လေးကိုသိသွားတာငါလားသိတာဘယ်လိုလဲသိတာသိတာအဲ့ဒီစိတ်ပါအစင်းကိုသိတဲ့စိတ်နဲ့အတန်ကိုသိတဲ့စိတ်နဲ့တူလားမတူပါဘူးခင်ဗျာဒါစိတ်ထဲလားမတူပါဘူးခင်ဗျာရှားတဲ့စိတ်နဲ့အတန်ရှားတဲ့စိတ်နဲ့တူလားမတူပါဘူးခင်ဗျာရှားဘူးလားရှားပါဘူးခင်ဗျာအတန်ရောရှားဘူးလားရှားပါဘူးခင်ဗျာရှားတာကရှားတာကရှားတယ်အတန်မသိဘူးလားမသိပါဘူးအတန်ကိုသိတာသိတာစိတ်အတန်ကိုသိတာသိတာရှားတာမသိဘူးလားမသိပါဘူးခင်ဗျာရှားတာကိုသိတာတစိတ်ပေါ့အတိရတစိတ်အတိတစ်ခုသည်အတိတစ်ခုသည်အဲ့လေဟိုဘက်သွားပြီးမှဒီဘက်ပြန်လာတာလားဟာဟိုဘက်သွားပြီးဒီဘက်ပြန်လာတယ်ဆိုရင်အဲ့ဒါယူလို့ပြောတာပေါ့ဟုတ်လားအဲ့ဒါမှားနေတယ်ဟိုဘက်ဟိုသွားတယ်ဒီဘက်ပြန်လာတယ်လို့ပြောလဲပြောတယ်ဆွဲလဲဆွဲထားတယ်ဆိုရင်သူသည်တတတာတတတာသူ့ချင်းနဲ့မှာဘာရှိဘာရှိလဲတတတာခိုင်းနေတယ်လို့ယူဆကြဒိဋ္ဌိကအကြီးကြီးရောမရှိတော့ဘူးပေါ့ဗျာအကြီးကြီးရောအသေးတော့ပြည်ပြည်ပြပြဘာညာသိရင်ဝိညာဉ်ထွက်တယ်ဘာညာတော့မယူပါဘူးတဲ့ဒါပေမဲ့စိတ်လေးကထွက်သွားတယ်စိတ်လေးကပြန်လာတယ်စိတ်လေးတွေကဟိုဘက်သွားလိုက်ဒီဘက်လာလိုက်လုံနေတယ်လို့ပြောတယ်မပြောဘူးလားပြောတယ်ဒါစွဲနေတယ်ပြောတယ်ဒါချင်းနေတယ်ဆိုတာစွဲတာပဲချင်းနေတယ်ဆိုတာစိတ်ကြီးအားထွက်သွားတယ်ဒီကစိတ်ကြီးဘယ်ဘောဘက်ရောက်ဟိုဒီဘက်ဒီစိတ်ကိုသွားတက်တယ်လို့ထင်တာလားဆွဲတာထင်တာဟာဒိဋ္ဌိအကြီးကြီးရောဒိဋ္ဌိသားလေးရောဒိဋ္ဌိအဲမော်လနေမှာဆိုသုံးသားလေးတွေကသုံးသားလေးနဲ့ခင်ဗျားတို့ကဒိဋ္ဌိအကြီးကြီးရောရှိဘူးဘာရှိလဲဒိဋ္ဌိသားလေးရှိလဲမတ်မကြောက်မတ်ဘယ်လိုလိုက်လဲတစ္ဆာနဲ့လျော်တဲ့ညံမရဘာညံမရတစ္ဆာနဲ့လျော်တဲ့ညံမရတစ္ဆာမသိဘာမသိတစ္ဆာဘယ်လိုထင်းနေလို့တခါရတရားကိုရဲတယ်လို့ထင်းနေလို့ဘယ်လိုထင်းနေလို့တခါရတရားကိုရဲတယ်တခါရတရားကိုစိတ်ကလေးကိုရဲတယ်စိတ်ကလေးကိုရဲတယ်ကြားစိတ်ကလေးကိုရဲတယ်နံစိတ်ကလေးကိုကြားစိတ်ကလေးကိုစားစိတ်ကလေးကိုတွေးတဲ့စိတ်ကလေးကိုပူသွားဒီသွားသွားတယ်လို့အတူတူပဲပူသွားဒီသွားသွားတယ်လို့ပူသွားဒီသွားသွားတယ်လို့ထင်နေရင်သူ့ရှင်ထဲမှာမရှိရှိနေရဲ့အဲ့ဒီစိတ်ကလေးကိုမင်းဟာတဲ့ခင်ဗျားစဉ်းစားကြည့်နှိမ့်ွက်တရားဘာသစ္စာမြင်စိတ်ကဘာသစ္စာကြားသိကဘာသစ္စာနားသိကဘာသစ္စာသူဟာအဲ့ဒီစိတ်လေးတွေကိုမြဲတယ်လို့ထင်နေတော့တော့ဖြစ်ပြတွေ့လားအဲ့ဒီစိတ်ကမြင်စိတ်ကဖြစ်ပြီဘာသနဲ့တော့ပြောတတ်တယ်ဘာသနဲ့တော့ရင်ထဲကအယူကအဲ့ဒီစိတ်လေးကဟိုဘက်သွားတယ်လေဒီဘက်ကိုပြန်လာတယ်လေရင်ထဲမှာကဘယ်လိုထင်နေဟိုဘက်သွားတယ်
တယ်ပြတ်သွားတကယ်ဒီဒီမှာရေးထားတယ်တကယ်မြတ်စွာဘုရားတို့အမြင်နဲ့ဟောတာကမြင်စိတ်ဟာဘာတစ္ဆာဒုက္ခတစ္ဆာစာသိကဘာတစ္ဆာဒုက္ခတစ္ဆာမြင်စိတ်ဟာဘာတစ္ဆာဒုက္ခတစ္ဆာလို့ခင်ဗျားတို့ပိုင်းခြားနိုင်ဖို့အဲ့ဒီစိတ်လေးတွေကိုမမြဲဘူးဖြစ်ပြီးပြတ်သွားတယ်ဖြစ်ပြီးအဲ့လိုမြင်မှရမှာအဲ့လိုမြင်မှရမှာအဲ့ဒါဆိုပရိစ္ဆေသမုပ္ပါဒ်တဲ့လားခန္ဓာပရိစ္ဆေသမုပ္ပါဒ်ဘာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဘာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဩမျက်စိနဲ့အစနဲ့တိုက်တော့ဘာပေါ်မျက်စိပေါ်ပါဗျာငါပေါ်လာတာလားသူတော်ကပေါ်လာလားပေါ်ပါဗျာငါပေါ်လာတယ်လည်းမဟုတ်ဘူးသူတော်ကပေါ်လာတယ်လည်းမဟုတ်ဘူးမျက်စိနဲ့အစနဲ့လိုက်တော့ဘာပေါ်မျက်စိပေါ်ပါဗျာအဲ့ဒါကိုသိသွားတယ်ပါပါဗျာအစင်းကိုမသိပါဘူးလားသိပါပါအစင်းကိုသိတဲ့အစိတ်ကိုဘာစိတ်လို့ပေါ်မျက်စိပေါ်ပါဗျာအစင်းလေးကိုသိတဲ့ဟေးအဖြူလာလေးသိတဲ့လင်းလာလေးသိတဲ့ဟေးအစင်းကိုသိပါပါအဲ့တော့အစင်းကိုသိတာဘာစိတ်မျက်စိပေါ်ပါဗျာမျက်စိကဘာကိုသိမျက်စိပေါ်ပါဗျာငါကသိတာလားအစိတ်ကတည်ရလားဟုတ်ပါပါဗျာအစိတ်ကိုငါလို့ဆိုရင်တက္ကရာအဲ့ဒါလေးဟာမြဲနေလားမြဲပါပါဗျာအဲ့လိုတိစိတ်ကလေးဟာအစိတ်ကိုတည်တယ်ဆိုတဲ့ဟာလေးကဥပါဒါပါလဲဘာအယောင်လဲတိရပါပါဗျာဒါပါလဲမမြဲပါဘူးဗျာအမဲရောင်မြင်တဲ့အချိန်မှာအစိတ်ရောင်မြင်နေသေးလားမမြင်ပါဘူးဗျာဘယ်လိုကြည့်လိုက်တော့ဒီဘက်မမြင်ဘူးလားမမြင်ပါဘူးဗျာဘယ်လိုကြည့်ရင်ဒါဆိုဒီဘက်မြင်စိတ်ကဒီဘက်ကလေးကြောက်ရောဖြစ်ပြီးပြတ်ပါဖြစ်ပြီးပြတ်တဲ့နေရာကိုငါလို့ယူလို့မရပါဘူးဖြစ်ပြီးပြတ်သွားတာငါမဟုတ်လို့ပေါ့ဖြစ်ပြီးပြတ်ပါအဲ့ဒါခိုင်ရဲလားမရပါဘူးအဲ့ဒါခင်ဗျားတို့ဖြစ်ပြတ်မြင်မှတတ္တရပြုတ်ပါပေါ့မရပါဘူးဖြစ်ပြတ်မြင်မှတတ္တရပြုတ်ပါပါနောက်တစ်ချက်မပေါ်ဘူးလားပေါ်ပါတယ်အနည်းကိုတွေ့ပြီးမှဘယ်လိုတွေကလှည့်လိုက်တော့အနည်းကိုတွေ့တဲ့စိတ်ကဖြစ်ပြီးပြတ်ပါဒါစိတ်စားလို့ပေါ့အစားထက်မပေါ်ဘူးလားပေါ်ပါတယ်အစားလို့မြင်တာဆိုတော့ဥစ္စေတာလေးကြီးမပြတ်ဘူးလားစိတ်ကိုတွေ့တော့မှတက္ကရာပြုတ်စိတ်ကိုတွေ့တော့တက္ကရာပြုတ်ပါဗျာမရှိတော့ဘူးလို့သိရဲ့တက္ကရာပြုတ်ပါဗျာတတတာပြုတ်ပါဗျာနောက်တစ်သိပ်ပေါ်တယ်လို့မြင်ရင်ဒီလိုမပြောဘူးလားပြုတ်ပါဗျာအဲ့ဒါရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိတယ်ဘာသိခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိတယ်ဒီတော့ကအာယုဒ္ဓရတိုက်စိတ်လေးတွေပေါ်တယ်လို့သိတယ်အာယုဒ္ဓရတိုက်စိတ်လေးပေါ်စိတ်တွေပေါ်တယ်ခန္ဓာပေါ်တယ်ဘာပေါ်လဲခန္ဓာပေါ်တယ်ဘာပေါ်လဲခန္ဓာပေါ်ရင်ဘာရောက်အောင်မလဲမြန်မရောက်ရင်တင့်ွက်ကိုမရှိရင်ဘယ်သူရောက်မလဲသုံးွက်ဘယ်ွက်ရောက်သုံးွက်တဏ္ဍာဥပါဒာကြလွယ်လွယ်ပြောမယ်ခန္ဓာတို့သောတာပန်မတည်သေးဘူးဆိုရင်သောတာပန်ဖြစ်ခြင်းနဲ့ဆိုရင်ဒိဋ္ဌိနဲ့ဆက်နေတာဖြစ်ဘာနဲ့ဆက်ဒိဋ္ဌိနဲ့ဆက်ဘယ်အချိန်မှာဆက်ပါလဲမြင်ပြီဆိုတာနဲ့မြင်ပြီဆိုတာနဲ့ရှုရင်ရှုရင်ဖြစ်ပြရှုရင်မြင်ပြရှုမြင်တာနဲ့ဘာရှုရမလဲအာဒီမြင်စိတ်လေးကမြင်စိတ်ရှုကြည့်ရှုအစဲရှုကြည့်ရှုတိုက်တာရှုဖြစ်ပြီဖြစ်ပြီပြတ်တယ်ဆိုမသိဘူးလားဘယ်လိုသိခန္ဓာပေါ်ရင်မြင်မရောက်ရင်မြန်မရောက်ရင်မဆက်ဘူးလားဒိဋ္ဌိနဲ့သောတာပန်မှာမတည်သေးဘူးဆိုတော့မြင်တာနဲ့ငါမြင်တယ်ကြားတာနဲ့အနံ့လေးရရင်ဩသဘေသနံ့လေးရတယ်ဩငါတော့နဲ့မှွေးလိုက်တာအနံ့နံတဲ့စိတ်လေးကိုငါလို့မြင်ရင်လည်းငါနဲ့ဆက်ကြားရင်လည်းနံနေလည်းစားရင်လည်းငါနဲ့မဆက်လိမ့်ဘူးလားဘာနဲ့ဆက်လိမ့်ဒိဋ္ဌိနဲ့တီတိုင်းတီတိုင်းတီတိုင်းဘယ်လိုဘယ်လိုတီတိုင်းတီတိုင်းတီတာပါခန္ဓာပေါ်တာတီတာအဲ့ဒီတီရဲ့သဘောကြီးဟာငငယ်တော့ကတီနေတာလေအခုတီနေတာလေငငယ်ကလည်းဒီစိတ်ပဲကြီးလာတာလေဒီစိတ်ပဲလို့ယူထားရင်ဘာလို့ဒီငငယ်ကငငယ်ရစိတ်ပေါ့အခုတော့မှပဲခင်ဗျားတို့ထမင်းစားတဲ့စိတ်ရှိသေးလားရှိပါပါအခုဘာစိတ်ရောက်တရားမနာနိုင်ဘူးလားတရားပွဲဆက်စားခြင်းတော့ဦးဇင်းတော်ဘုရားရှင်ကိုရောင်းမြတ်ဒီတရားပိုင်ရှင်ခင်ဗျားတို့ပြောကြနမောတသနဲ့မရှုပ်ခိုးလိုက်ဘူးလားအခုအဲ့ဒီနမောတသရှုပ်ခိုးတဲ့စိတ်ကြီးရှိသေးလားရှိပါပါဘုရားဒါဆိုအခုတော့မှပဲခုနစိတ်အခု
ခုနကစားရခုမရှိဘူးလို့ငငယ်တော့ကစားရအခုရှိရှိပါဘူးပါဘာမလားပါဘူးဒါဆိုရင်စိတ်ကိုစိတ်ပဲလို့သိရစိတ်ကိုစိတ်ကခန္ဓာပဲလို့သိရစိတ်ကခန္ဓာပဲလို့သိရပါပြုတ်ပါပြုတ်အဲ့တော့ခင်ဗျားတို့ခန္ဓာပရိစ္ဆေသဘောပဲနားလေ။ဘာနားလေ?ခန္ဓာပရိစ္ဆေသဘောပါနားလေ။ဘာပြောမလဲ?ခန္ဓာပေါ်တာကိုတွေ့ရင်ခန္ဓာပရိစ္ဆေသဘောနဲ့ခန္ဓာပေါ်တာနဲ့တူလား?တူပါဘူး။အခုဦးသိန်းကဓမ္မကြားလား?ကြားပါပြီ။ဘုရားကြား?ကြားပါပြီ။အဲ့ဒါဘာပေါ်သွားလား?ဘာခန္ဓာလဲ?အလိုလိုပေါ်လာလားပေါ်ပါဗျာနားနဲ့နားနဲ့အတန်နဲ့ကအကြောင်းမသိဘူးလားသိတာကစိတ်အကျိုးပေါ့ပါဗျာစိတ်ကနားနဲ့အတန်ကကြားစိတ်ကနားနဲ့အတန်ကလည်းခံတာပဲအကြောင်းခံတာစိတ်ကလည်းအကြောင်းခံတာကြောင်ငါကြောင်ငါဖြစ်တာလားနားကလည်းငါလားကံကဝေးထားတဲ့ကြောင့်နားငါတို့မဲ့နားခိုင်းလာရဲ့ဖြစ်ကိုဖြစ်ရှင်နိုင်ဖြစ်လို့ရမှာပေါ့မရဘူးလို့ငါဟုတ်အတန်ကဟုတ်ငါမဟုတ်အတန်ကတော့လက်ဖြစ်ဒီမှာဆိုလက်ဖြစ်မတိခင်အတန်တော့မရှိသေးဘူးလက်ဖြစ်ဒီလိုက်မှာအတန်ကအတန်ဟောငါလားနားငါလားအတန်ငါလားတရားတွေပဲပေါ့ဘာတွေလဲတရားတွေအကြောင်းကလည်းသဘောလေးတွေပေါ့အကြောင်းကလည်းသဘောလေးတွေတရားလေးတွေအကြောင်းကမြဲလားမမြဲပါဘူးနားဆိုတာဒီနရွယ်ကြီးကိုပြောတာမဟုတ်ဘူးနားထဲမှာကံပစားရုပ်လေးတွေရှိတယ်အဲ့ကလည်းလည်းပြစ်လိုက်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 နဲ့ဒါကလည်းကံကမလုံမထုတ်လုံနေဘူးလားအတန်လေးတွေကလည်းဦးသိန်းကစကားပြောတော့အတန်တစ်လုံးချင်းတစ်လုံးချင်းတစ်လုံးချင်းမပေါ်နေဘူးလားပြစ်လိုက်ဖြစ်လားနားကမြဲလားမမြဲပါဘူးအတန်ကမြဲလားမမြဲပါဘူးမမြဲတဲ့နေရာနှစ်ခုကဆုံသွားတော့မသိဘူးလားမသိပါဘူးဘယ်လိုကသိကျားစိတ်ကအဲ့ဒီစိတ်လေးဘာကြောင့်ဖြစ်လာလဲအာယုံနဲ့တိတိကျကျပြောရင်နားနဲ့ကျားစိတ်လေးဘာကြောင့်ဖြစ်လာဘာလို့နားနဲ့အတန်ကအကြောင်းကျားစိတ်ကအကြောင်းပရိစ္ဆတ်သူဒီခန္ဓာပေါ်လာတာပေါ့ဘာပေါ်လာတာအတန်ကိုသိခန္ဓာပေါ်လာအတန်ကိုသိလားအစင်ကိုသိလားတောင်တိရာအနံ့ကိုတိရာအရသာကိုတိရာအပူလည်းလို့တိရာအေးလည်းလို့တိရာအတွေးနေလည်းလို့တိရာစိတ်တွေဖတ်တယ်လို့တိရာရောက်ရက်ခတ်တယ်လို့တိရာသရင်မြူချတာပြင်းလာတာပြင်းတယ်လို့မသိဘူးလားပြင်းတယ်လို့တိရာအသက်ရှူသွင်းလိုက်လို့တိရာခါနာတယ်လို့တိရာခန္ဓာတည်တိုင်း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 ခန္ဓာပေါ်တည်တိုင်းတည်တိုင်းခန္ဓာပေါ်ရင်ညံမမရောက်ရင်ငါရတယ်ငါကြွတယ်ငါတို့တင်းလာငါတို့ဟောပူလိုက်လာငါတို့ဘယ်သူရောက်လဲဘယ်သူရောက်ပြောလဲပြောတယ်ဆွဲလဲပြောလဲဆွဲလေအပြောလောက်နေတော့အပေမကြပါဘူးဆွဲရင်တော့သဘောပေါက်ပါဘာလို့ပရိသတ်ဘုံကတင်တာဘာလို့ကိုလဲဒီဖြစ်စဉ်လေးကိုနားလေတဲ့ဒီလိုဒီလိုအကြောင်းအကျိုးကြောင့်ပေါ်တဲ့ခန္ဓာเนาะခန္ဓာဖြစ်စဉ်ကိုနားလေဘာနားလေအာယုံဘာရတိုက်လို့ခန္ဓာပေါ်တယ်လို့သိရင်ဘယ်လိုဘယ်လိုအယုံရတာတိုက်လို့ခန္ဓာပေါ်တယ်လို့သိခြင်းအယုံရတာတိုက်လို့ဘယ်သူနဲ့ဘယ်သူတိုက်ဘယ်သူပေါ်ငါပေါ်တာလားဘယ်သူပေါ်သိလားဘယ်သူကသိအဲ့လိုနားလေတဲ့ကအဲ့လိုမြင်လိုက်တဲ့ကဘာပြုတ်သွားလဲဘာမြင်လိုက်ခန္ဓာဝင်နေခန္ဓာဖြစ်စဉ်ကိုတွေ့စိတ်လေးပေါ်လာတယ်လို့ဘာတွေ့
ိတ်ပေါ်လာတယ်လို့စိတ်ပေါ်လာတယ်လို့မသိရင်ငါပေါ်လာတယ်လို့လုပ်ပါပေါ့စိတ်ပေါ်လာတယ်လို့မသိရင်ဟုတ်ငါသိနေအစင်းနဲ့တိုက်တော့ဗာစိတ်ပေါ့ဟောဒါအစင်းကိုသိတာပဲဒီနားမှာမျိုးလုံးကအစင်းတွေသိတယ်ဟေ့နားမှာအတန်လေးပရိယထိုင်လေမရချောင်းဆိုးတယ်သိလားအပန်းနာတယ်ဂရိဂရိဂရိမသိဘူးလားဩဆံငယ်ဆံကနေလမ်းကနေဖြတ်သွားတယ်မကြောက်ဘူးလားကြားတာဟာသိသွားတာပဲပေါ့ကြားတယ်ဆိုရင်သိသွားတာပဲ तू သိလို့ပြောတာပေါ့ तू သိလို့ပြောတာဘာလို့သိကြားတယ်ကအတန်ကိုသိတာကြားတယ်ဆိုတာဘာတွေကိုသိနေအတန်ကိုဘာတွေကိုသိအတန်ကိုဘယ်သူကသိကြားစိတ်ကသိပါမယ်လားမမြဲပါဘူးအဲ့ဒါမှနောက်တစ်စိတ်မမြဲတာကသမားတို့တဲ့ဘိုးဘုတ်ဆရာတော်ကြီးဒေဒီဖြိုးပြီးမှဝိပဿနာရှုဒေဒီဖြိုးကတင်နံပါတ်ဒေဒီဖြိုးကတင်နံပါတ်ပြီးတော့မှဘာရှုဝိပဿနာရှုဆိုတော့ဖြစ်ပြန်ဒေဒီဖြိုးကတင်နံပါတ်ဖြစ်ပြန်ရှုတာတင်နံပါတ်ဒေဒီဖြိုးကတင်နံပါတ်ဖြစ်ပြန်ရှုဖို့ကတင်နံပါတ်ရှာရောရဆောက်ဒေဒီမပြုတ်သေးရဲ့နဲ့တမာရိပဲဖမ်းနေပါဘုန်းကြီးကလည်းတရက်နှစ်ရက်တော့ဘုန်းကြီးဒီကပြန်တောင်းရင်တရက်နှစ်ရက်တော့တမာရီပဲဖန်ခိုင်းထားတယ်သူစကားလုံးเนาะသူပြောရတယ်ဥဒယမဟုတ်ဆရာတော်ကြီးရဲ့တရားတွေကိုဒါဖုန်းတွေထဲမှာတက်ပလက်တွေထဲမှာဖတ်လို့ရအောင် application software တွေရေးတော့ခဏခဏနောက်ထောင်နေရတာပေါ့เนาะဒါလို့နေရတော့သူပြောနေတာတွေ့တယ်ဒေဒီပြုတ်ပြီးမှဖြစ်ပြက်ကိုရှူသူလို့ပြောတယ်ဒေဒီဒေဒီပြုတ်ဖို့လဲဆိုရင်တဲ့ဒေဒီကဘာမှညိနေလဲလို့ကြည့်လိုက်တော့ခန္ဓာဖြစ်စင်မှာညိနေတယ်ခန္ဓာသူပြောနေတဲ့ခန္ဓာကိုလုံးကိုပြောတာမဟုတ်ပါဘူးမဟုတ်ဘူးမြင်ခန္ဓာကြားခန္ဓာနာခန္ဓာစားခန္ဓာတွေ့သည်အဲတွေ့တယ်အဲ့တော့ခန္ဓာပြည့်စုံရဘယ်လိုလဲလို့မေးရင်ဒါပဲပေါ့ပြည့်စုံပါမှာဝိညာဉ်အဲ့ဒီဖြစ်စဉ်ထဲမှာအောင်းနေတယ်ဒီဖြစ်စဉ်ထဲမှာအောင်းနေတယ်ဘယ်လိုလဲဆလိုရကဒီဖြစ်စဉ်ကိုမတွေ့ဘူးဒီဖြစ်စဉ်ကိုမတွေ့ဘူးခန္ဓာကိုမတွေ့တိုင်းမတွေ့တိုင်းမတွေ့တာကအဝိဇ္ဇာမတွေ့တာကအဝိဇ္ဇာခင်တာကခန္ဓာငါလို့ယူတာကငါလို့ယူတာဟုတ်ပြီဟုတ်ပြီခန္ဓာဖြစ်စဉ်ကိုတွေ့ရင်ဘာပြုတ်မလဲခန္ဓာအကြောင်းအကျိုးကိုတွေ့ရင်ဘာပြုတ်မလဲခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုတွေ့ရင်ဘာပြုတ်မလဲရှုစရာရဒေဒီပြောဆိုတာခဏတော့ပြုတ်ပြုတ်ပြုတ်ဆိုပါဉာဏ်ကမပါဘဲဖြစ်ပါဘူးရှုစရာပေါ်ပြီပါပေါ့ရှုစရာပေါ်ပါဗျာမြင်စိတ်ပေါ်တာရှုစရာပေါ်မြင်စိတ်ပေါ်တာရှုစရာပေါ်ကြားစိတ်ပေါ်တာရှုစရာပေါ်နာစိတ်ပေါ်တာရှုစရာပေါ်ရားစိတ်ပေါ်တာရှုစရာပေါ်ဩတွေးတဲ့စိတ်ပေါ်တာရှုစရာပေါ်ရှုစရာပေါ်ရင်ရှုဉာဏ်ရောက်ရမယ်ပါဗျာရှုစရာပေါ်ရင်ခန္ဓာပေါ်ရင်ခန္ဓာပေါ်ရင်ပဇန်နဲ့ပဲပဇန်နဲ့ရောက်နေတော့ဖြစ်ခင်ဗျားတို့ကထိတ်ဆုံးကားကိုပဲနေမယ်တကားပေါ်မှာရဲ့တန်းစီနေတဲ့အဆင့်ကိုရောက်မှာပေါ့ခင်ဗျားတို့ပဇန်နဲ့ဆိုတော့အတော်ပဲကိုဖြည်နိုင်တဲ့တဲမှာမပါနေဘူးလားပါတယ်ပါတယ်ညံရောက်ရမယ်ပဇန်နဲ့လည်းပြောလဲပြောရမယ်ချုံလဲချုံရွာလဲရွာမိုးတွေထဲမှာချုံလဲချုံလဲရွာလဲရွာရပါပြောလဲပြောတယ်ဟဲ့ငါတို့ရှုလို့တတ်တယ်ကွာခန္ဓာပေါ်တာနဲ့မြန်ရောက်တယ်ဖြစ်တယ်လို့ကြားသိပ်ပေါ်ရင်ဒါနဲ့စိတ်ပဲလို့မြင်သိပ်ပေါ်ရင်မြင်သိပ်ပဲလို့သိကြားသိပ်ပေါ်ရင်ကြားသိပ်ပဲလို့အဲကဲလို့မသိဘူးဆိုရင်မသိတိုင်းမသိတိုင်းမြင်သိပ်ကိုမသိဘူးဆိုရင်မသိတာကခင်တာငါတို့ဆွဲရင်ဒိဋ္ဌိသက်ငါမတက်ဘူးငါတို့ဆွဲရင်မြင်သိပ်ကိုငါတို့ဆွဲမြင်လို့မြင်သိပ်ကိုအမကြောက်လားဘုရားကြားကြားစိတ်ကိုငါလို့ငါကြားတယ်လို့ဘယ်ရောက်သားမှာသုံးဘွယ်ကိုမဆက်သွားဘူးလားဆက်သွားပါဘူးပရိသတ်ပရိသတ်တော့ဘယ်ဆက်သွားဆက်သွားရင်သူ့တိုင်းလိုက်သွားကြည့်လိုက်ပဲဆိုရင်ဒေဒီဒေဒီပါတယ်ဒေဒီအုံချုပ်တယ်တည်ရင်ဒေဒီရဖို့ဘယ်ဖို့ငရဲ့ပရိသတ်
ပိတ်တာသွားကျင်လားသွားကျင်တယ်ဆိုရင်တော့ဒီလုံးတွေကိုငရေကြကျင်တယ်ငရေကိုတဲ့မှာခံအားရတော့ပိတ်တာဖြစ်ချင်တယ်ပိတ်တာဖြစ်ချင်တယ်ဆိုလည်းအင်းသားတို့အင်းသားကြောင့်ညောင်သူညောင်ကြနှစ်ချီလေးကောက်စားသမင်းလုံးလေးလေဒါတော့စားလို့မရပါဘူးဘောမပါလာဘူးခင်ဗျာပိတ်တာကတူတဲ့တန်းတဲ့တန်းမရှိဘူးဆိုရင်မဟုတ်ဘူးလားတရိစ္ဆာန်ဆိုရင်လည်းအဲ့ဒါဆိုရင်ခတ်ထားကြပါဆိုအဲ့ဒီဘုံကမရောက်ခြင်းဘူးဆိုရင်ဒီကံကိုဖြတ်ရမယ်။အဲ့ဒီကံကဘယ်လိုအချုပ်နေ?ဒိဋ္ဌိကိုချုပ်နေတယ်။ဘယ်အချုပ်နေ?ဒိဋ္ဌိကို။အဲ့ဒါအဲ့ဒီဒိဋ္ဌိကိုဒိဋ္ဌိကိုအဲ့ဒီဒိဋ္ဌိကဘုသူ့ကိုသွားဆွဲတာ။မြင်တာနဲ့ဆွဲ။ကြားတာနဲ့ဘယ်အချိန်မှာဒိဋ္ဌိဆွဲမလဲ။အာယုံရတော့နိုင်ခန္ဓာပေါ်မယ်။အာယုံရတဲ့ရင်သူ့ကိုမရှုရင်မရှုတာနဲ့အဲ့လှလိုက်တာတဏှာဆက်တယ်ဒိဋ္ဌိကမပါဘူးလားအဲ့ဒါဆင်းရဲရတာလေတဏှာမဆက်ဘူးလားကြိုက်တော့တဏှာမကြိုက်ရင်ဒေါသဘာမှညာမှမသိရင်မဆက်ဘူးလားအဲ့လိုဆက်တဲ့အခါမှာငာမြင်တယ်ငာမြင်တယ်ဒိဋ္ဌိပေါ့ငာမြင်တယ်ငါပွားနေတယ်ငါစားနေတယ်စားရလေနာတတိုင်းခက်ရလေနာစားရရလေနာဝါရရလေနာမြူချရလေနာငါတော့ဝါလာပြီဝါရလေနာငါဝှေ့ချော်ဦးပဲဝှေ့ချော်ရလေနာအဲ့တော့ဗာရိစက်တေးတော့ဘယ်လိုဟာဘုဒိဋ္ဌိကဘယ်ဒိဋ္ဌိဘယ်နေရာမှာဖြစ်လဲရင်ထဲမှာဖြစ်ဒိဋ္ဌိဘယ်နေရာမှာဖြစ်ရင်ထဲမှာရင်ထဲမှာစိတ်ထဲမှာတော့အဲ့ဒီစိတ်ထဲမှာရှိတဲ့ကောင်မြန်တဲ့စာထုတ်လှဲရတယ်။ဟာနဲ့စာထုတ်မြန်တဲ့စာထုတ်တော့ဒိဋ္ဌိဝင်မဲ့အချိန်ကိုတွေ့ရတယ်။ဒိဋ္ဌိဘယ်အချိန်ဝင်မလဲ?နှစ်ပြီးတာနဲ့နှစ်ပြီးတာနဲ့မြင်စိတ်ပေါ်ပြီးတာနဲ့မရှိရင်ငါဆွဲဆွဲဒါဆိုရင်ဒင်းဟာထိုင်တော့မှာပဲဝေလေတော့လေလေလုံးပြီးတော့မှဖြတ်မယ်ဆိုရင်ဒိဋ္ဌိကဆောက်သွားနေမယ်ဒါဆိုရင်သွားရင်လာရင်စားရင်တောက်ရင်ကိုရှုလို့ဆရာတော်ကြီးကရှုခိုင်းတာပေါ့သူဒါတကားတက်ရှာဟုတ်တယ်နော်စားသိပေါ်ရင်စားသိရှုပြောတယ်ခင်ဗျားတို့ကြောက်ကိုကြိတ်လိုက်တယ်ကြောက်တဲ့လူကြိုက်တယ်လောဘပေါ့မကြိုက်ရင်ဘာရမပါဘူးဆိုရင်တခိုင်းလိုက်မှာဘယ်လိုပေါ်သွားတာလဲရှိဆရာတော်ကြီးကတော့မယူခိုင်းနေဘူးလားကောင်းပြီဒီကဒါကသင်ကသူဖြစ်စဉ်ကိုပြောပြဒါဗာလဲခန္ဓာဖြစ်စဉ်ဗာလဲခန္ဓာဖြစ်စဉ်နဲ့အကွက်နဲ့ဘာဘာနဲ့ပါခန္ဓာကိုခန္ဓာအဲ့တိုင်းဖြစ်နေတယ်ခန္ဓာဟာအဲ့တိုင်းငါတွေသူတွေယောက်ျားတွေဖြစ်နေတာကသဘောတရားတွေဖြစ်နေတယ်ခန္ဓာတွေဖြစ်နေဗာဖြစ်နေဒုက္ခနာဖြစ်တယ်နာခံနာဖြစ်တယ်ဘာလဲပါဒုက္ခနာဖြစ်တယ်ဒုက္ခဘောတွေဖြစ်တယ်နာဘောတွေဖြစ်တယ်အဲ့လိုဖြစ်တဲ့အဲမှာပါတဲ့နှင်းအွက်ခန္ဓာဟာဘာသစ္စာဒုက္ခနာဖြစ်တာသုံးွက်ကဘာသစ္စာမြင်စိတ်နှင်းအွက်မြင်စိတ်နှင်းအွက်ဘာသစ္စာဒုက္ခနာအဲမြင်စိတ်ပေါ်လာတဲ့ခန္ဓာတို့ကဖြစ်ပြည့်ရှုဘာလို့ကျင့်ရဲ့ရှုဖို့အတွက်ဉာဏ်စိတ်ပေါ်တာကိုဒါလည်းကဉာဏ်စိတ်ပဲလို့သိမှရမှာပေါ့။အတိုင်မကြောက်ဘူးလား။ကြားပါဘူး။ဒါစိတ်ပေါ့။ကြားစိတ်ပေါ်ပါ။ကြားစိတ်ပေါ်တာနဲ့ဉာဏ်စိတ်ကိုရှုမှာ။ကြားစိတ်ပေါ်တာနဲ့ဉာဏ်စိတ်ကိုရှုမှာ။ဉာဏ်စိတ်ပေါ်ရင်ဉာဏ်စိတ်ကိုရှုမှာ။စားစိတ်ပေါ်ရင်စားစိတ်ကိုရှုမှာ။ဒါလည်းကိုယ်ပေါ်မှာရားတဲ့စိတ်ပေါ်ရင်ဉာဏ်စိတ်ကိုနားတဲ့စိတ်ပေါ်ရင်ဉာဏ်စိတ်ကိုနားတဲ့စိတ်ကိုရှုမှာ။လေးလေးတိုင်းတော့ကောင်းတယ်။ကောင်းတဲ့စိတ်ပေါ်ရင်ကောင်းတဲ့စိတ်ကိုရှုပါလို့သူကိုယ်တိုင်ဘုဘုဆရာတော်ကိုယ်တိုင်စိတ်ဓာတ်အနုပါဒနာရှုပွားနေအပြင်ဧည့်သည်ငါးယောက်လို့လည်းဟောတယ်၆ယောက်လို့လည်းဟောတယ်အဲ့ဒီစိတ်ကိုရှုခိုင်းမှာဟုတ်လို့ဘာကိုရှုခိုင်းမှာစိတ်ကိုရှုခိုင်းမှာဟုတ်လို့အဲ့ဒီစိတ်တွေဟာအလိုလိုပေါက်လို့ပယ်စားဖြစ်နေတာဟုတ်ပါဘူးသူများဖြန့်စင်းလို့ဖြစ်နေတာသူများဖန်ဆင်းပြီးသူများအလိုချာဖြစ်နေတာဘာကြောင့်ဖြစ်နေလဲဓာရကိုခင်ဗျမမြင်ရင်တောင်မှအဝေ
အာယုတိုက်လို့ချက်ဘာလို့ဗောစိတ်တွေကဘာကြောင့်ဗောဒါအာယုဓာရဆိုတာခင်ဗျားတို့ပုံသေးနည်းနဲ့ဖြေရင်းထဲမှာတကယ်ခံစားပြီးတော့မှအေးရှုနေနေလိုက်နဲ့မြင်းပြီးတော့သဘောပေါက်တဲ့ပုံစံမျိုးဆိုအောင်မှတ်သမားအတွက်ဗောခါကြပါဆိုဂုံလူသမားကတော့ပြည့်စုံကြရပါဗောဗျာအောင်မှတ်သမားအတွက်အနည်းဆုံးရှော့ပြုံးပဲဆိုရင်အာယုကြောက်ပေါ်လာဘာတဘောအာယုဘာဘာဘယ်မှာနေလဲတမီးအာယုလေးလက်တိုက်တယ်ဘာသိကောတမီးကိုတွေးတဲ့စိတ်မပေါ်ဘူးလားမပေါ်ပါဘူးဘယ်မှာနေလဲဘေးချောင်းဆိုးတယ်မကြောက်ဘူးလားဘာကြောက်ကြအတန်လက်တိုက်လို့အတန်အာယုကြောက်ကြားသိပါအတန်အာယုကြောက်ကြားသိပါလေးလေးနဲ့တိုက်ရောမအေးဘူးလားအေးပါလေးဆိုတဲ့တွေ့တိစရာအာယုကြောက်အေးရာကိုတည်တဲ့စိတ်ဘာလို့ဒီစိတ်တွေဘာကြောက်ပေါ့အာယုလက်တိုက်လို့အာယုကအကြောင်းစိတ်ကအကြောင်းပရိစ္ဆေဒီခန္ဓာကဘာခန္ဓာလဲလို့ပရိစ္ဆေသမုတ်ပတ်ခန္ဓာဘာခန္ဓာပရိစ္ဆေသမုတ်ပတ်ခန္ဓာခံရင်းဖန်ဆင်းရတဲ့ခန္ဓာလားအဲ့ဒါပြုတ်သွားရင်ဣန္ဒြေနိမာနဝါဒပြုတ်သွားတယ်ပေါက်လို့ပဲလားသူ့ဟာသူအော်တိုမက်တစ်တွေပေါ်နေတာလားအာဟိတုကဒိဋ္ဌိနဲ့သူ့အကြောင်းကြောင့်အစင်းလာတိုက်တဲ့အခါမှာအစင်းကိုတိသွားတယ်အတန်လာတိုက်ရင်အစင်းကလည်းဘယ်လာတိုက်ရမှာမသိဘူးအစင်းဆိုရင်အတန်ဆိုရင်အနှံ့ဆိုရင်သူ့အာယုံနဲ့သူ့ဓာရသူ့အာယုံနဲ့သူ့အာယုံနဲ့သူ့ကိုလက်ခံနိုင်တဲ့ပတာရယုံနဲ့တိုက်လိုက်ရအဲ့ဒါကိုတိုက်တဲ့အခါဘာပေါ်စိတ်ဘာသဘောစိတ်ပေါ်တိတဲ့သဘောလေးပေါ့ဘာပေါ်မျက်လုံးမှာတော့ပေါ်ရင်စခုဝင်ရဲ့မျက်လုံးမှာတိတဲ့သဘောနားမှာတော့ပေါ်ရင်သောတာဝင်ရင်နားမှာတိတဲ့သဘောနှာခေါင်းမှာပေါ်ရင်ဂါဏဝင်ရင်ဂါဏဆိုတာကနှာခေါင်းဝင်ရင်ဆိုတာကတိတဲ့သဘောနှာခေါင်းမှာတိတဲ့ရှာမှာတိတဲ့သဘောပေါ်တယ်ဆိုရင်ဇိဝါဝင်ရင်ဇိဝါဆိုတာကရှာဝင်ရင်ကတိဝင်ရင်ဆိုတာရှာပေါ်မှာတိပါရှာပေါ်မှာတိပါကိုယ်မှာပေါ်တဲ့ကာယကိုယ်ပေါ်မှာကာယကကာယဝိညာဉ်ဆိုတာဘုရားခါမှာနာပါတယ်ခါမှာနာကာယမှာမသိပါဘူးလားသိပါဘူးကိုယ်ပေါ်မှာသိကိုယ်ပေါ်မှာသိပါအဲ့ဒါကိုပဲလွယ်လွယ်ပြောတော့ဟဲ့ရားတယ်ရားတဲ့စိတ်နာပါဗျာနာရင်နာတဲ့စိတ်ကောင်းရင်ကောင်းပါဗျာကိုယ်ပေါ်မှာပေါ်တဲ့အသိလို့ပြောချင်တာနာပါဗျာကိုယ်ပေါ်မှာပေါ်တဲ့သိတဲ့သဘောကိုယ်မှာပေါ်တဲ့သိတဲ့သဘောအလိုလိုပေါ်တာဘာကြောင့်အာယုံလေးအာယုံလေးတွေအာယုံလေးတွေလက်တိုင်းအာယုံလေးတွေအသက်ရှူသွင်းတယ်မသိဘူးလားမသိပါဘူးအသက်ရှူထုတ်တယ်မသိဘူးလားမသိပါဘူးလေကိုရှူသွင်းတယ်လေကိုရှူထုတ်တယ်လေကိုပြောတာမဟုတ်ဘူးဘာကိုပြောစိတ်ကိုဘာကိုပြောစိတ်ရဲ့လက္ခဏာဟာတည်တဲ့လက္ခဏာစိတ်ဆိုတာတည်တဲ့အသက်ရှူသွင်းတယ်นี่อะตัชุชุบเด้ตีครับตะมิ้นชะเด้ตีครับยอดแจกเด้ตีครับบดุแล้วตีจ้ะไอ้ไส้บลูบ่อเด้อายุบลูบ่อเด้อายุได้ลูกบ่อครับอายุดาวน์ได้ลูกบ่อครับยะสู่ไส้ก็เลียียောက်ตัวเลยอะตัชุชุบเด้ไม่ตีเลยล่ะไม่ครับตะมิ้นชะอืมชุชุบไล่ไปอะตัชุชุบเลยลูกตีครับเลียวชุบตื้นเด้ไส้เลียวชุบทุบเด้ไส้เลียวชุบตื้นน่ะกูตีเลยกว่าလေရှူထုတ်တာကိုတိပါပါအဲ့ဒါရှူသွင်းတဲ့ဟာလေးကလေလေးဆုံးတော့မရက်သွားဘူးရက်သွားပါဘူးမသိဘူးလားတိပါပါအဲ့ဒါရှူသွင်းတာလေဆုံးလို့ရက်သွားတာကိုလည်းတိပါပါအဲ့ချိန်မှာအဟုတ်လို့ချောင်းဆိုးတယ်မကြောက်ဘူးလားကြောက်ပါဘူးဘူးကကြောက်ကြောက်စိတ်ကကြောက်ပါဘူးကြောက်ကြောက်အာယုံတိုက်ဓာတ်ထိုက်ပြောလေအာယုံဓာတ်တိုက်တော့သူ့ကိုတိအဲ့ဒါခံတာပေါ်တာပဲဒါတို့ခန္ဓာပဲချိန်ပေါ်တယ်အဲ့ဒီအာယုန်ဓာရကဒါလို့ခဏနားအောင်ပဲပြင်းလို့ခဏနားတယ်လို့အမြဲအမြဲတိုက်အမြဲစိတ်တွေအမြဲတမ်းသိနေတယ်လို့ပြောရင်အာယုန်ဓာရအမြဲတိုက်ရင်ခန္ဓာတိုက်ရင်အကြောင်းခန္ဓာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဘာလဲခန္ဓာပရိစ္ဆေသမုပ္ပါဒ်စာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဟုတ်တယ်နော်
မြင်စိတ်ကြားလားကြားစိတ်နားလားနားစိတ်စားလားစားစိတ်ကြားလားကြားစိတ်တွေ့လားတွေ့တော့သိနေလားသိစိတ်စိတ်သိနေလားသိစိတ်အစင်းလာတိုက်တယ်အစင်းဟုတ်သိအတန်လာတိုက်တယ်အတန်ဟုတ်အနံ့လာတိုက်တယ်အနံ့ဟုတ်စားစရာလေးလာတိုက်တယ်အရသာကိုလေးလေးလာတိုက်တယ်လေးလေးတွေခါနာတယ်ကိုမမအာယုံမတိုက်ဘူးလားမသိဘူးလားတိတိုင်းတိတိုင်းဘယ်လိုပေါ့ခန္ဓာပေါ့စိတ်ပေါ့ဘာပေါ့လဲစိတ်ပေါ်တယ်အတူတူပဲเนาะခန္ဓာပေါ်တာလေစိတ်ပေါ်တာလေတူလားတူပါပါအဲ့ဒါရှုစရာတော့ဘာလဲရှုစရာဘယ်အချိန်ပေါ်လဲခန္ဓာတော့ကိုရှုခိုင်းမယ်အရှုကံဘယ်အချိန်ပေါ်လဲအာယုเออชุเรียปล่อยป้ามาเลยไม่ด้วยบามาไม่ด้วยนะบามาไม่ด้วยเด้ยีนะยีนะอะกูเฉยดีบามาเนี่ยงาไม่เห็นได้หูบามาไม่เห็นนะไม่เห็นเนี่ยแต่งาก็တော့ไม่เฟ้อหูล่ะงาแล้วบามาไม่เห็นตูบอกเลยงาแล้วไม่เห็นมันเนี่ยบรรทุกจะไม่เห็นน่ะแหละမြင်တာကဉာဏ်မြင်တာကမမြင်တာကအဝိဇ္ဇာပါတယ်ဆိုအဝိဇ္ဇာဆိုတော့ငါဆိုတဲ့ဒိဋ္ဌိပါတယ်တော့အဝိဇ္ဇာကဖုံးနာပေးတာလေမပါဘူးလားမပါဘူးခင်ဗျာမြင်မှာပါလားမြင်ပါဘူးဒိဋ္ဌိကြီးဝယ်ပိုက်ပြီးတော့မဖြစ်ပြက်လဲမမြင်ဖြစ်ပြက်လဲဩဆိုတော့သူ့ကိုတဘောတော့ပေါ့တော့သူ66ခုလိုက်လို့မကောင်းဘူးလားမပြောနိုင်တဲ့ခါကျတော့အေးသွားလိုက်ဟေးဆိုတာပုတ်လိုက်ဒါဆိုဟုတ်ပြီပရိသတ်သမုပ္ပါဒ်သင်တာဘာလို့ခုလဲဒိဋ္ဌိပြုဘာလို့ဘုညာတပညာညာတပညာဘာလဲညာတပညာတိပြုတ်နဲ့ဘလို့တိပြုတ်နဲ့ဘယ်အချိန်မှာပြုတ်လဲရှုစရာကိုတွေ့ပြုတ်တယ်ဘလို့ခန္ဓာပေါ်တာကိုတွေ့ရင်စိတ်လေးပေါ်လာတာကိုတွေ့ရင်စိတ်ကိုစိတ်ပဲလို့တွေ့ရင်ဘာပြုတ်ဘလို့ပြုတ်တိပြုတ်ဘလို့ပြုတ်တိပြုတ်ญาတပဲရှိတယ်ဘာပဲရှိญาတခေါ်တာထွက်တဲ့စိတ်ပဲအဲ့လိုတွေ့တယ်ရားလားရားရားရုပ်ပဲသိတာဟဲ့ဟောရားတာကိုရှုရမလားသိတာကိုရှုရမလားဟောရားတော့ရားတဲ့နေရာမရောက်သွားဘူးလားရောက်သွားလားရောက်သွားလားရတာကိုပဲကြည့်ရမှာလားရောက်သွားတဲ့စိတ်ကိုရှုရမှာလားဟုတ်ပြီနော်ရောက်သွားတယ်လို့ပြောတာလူဘင်းပြောတာအဲ့လိုပြောမှနားလည်မှာမဟုတ်လို့ပြောတာတကယ်ကညှို့လိုက်တကယ်ကရောက်နေဆိုကြဲကတတတဒိဋ္ဌိပူစုညှောက်တော့တတလေးကပါနေသေးတယ်အိတ်ကောင်မိရလေးရတဲ့နေရာပရရဆိုထွက်သွားတယ်ဆိုခဏခါလေးလေးမြောက်ပြန်လာတယ်ဆိုကြဲကခင်ဗျားတို့ရေထဲမှာခိုင်ငယ်တယောင်ယောင်လေးဘလို့ခိုင်ငယ်ယောင်ယောင်ဟိုပက်လေးသွားလိုက်ဒီမက်လေးသွားလိုက်လုတ်တယောင်ယောင်လေးဘလို့လုတ်တယောင်ယောင်ဟိုပက်လေးဒီမက်လေးဒီစိတ်ကလေးဟာဟိုပက်ကိုဒီမက်ကိုအဲ့လိုယူတလူလူဖြစ်ကြဲကငါဇွဲတတတဒိဋ္ဌိအဲ့လိုလေရှိနေစေအခိုက်တက်မှာဖြစ်ပြက်နေကြီးပဲလို့ပိုင်းချနိုင်တဲ့ညံ့လာမလားဘုသူတို့ဘုကကိုတော့တယ်ဒီဘက်ကိုလာတယ်လို့ထင်းနေသေးတယ်လေထင်းနေသေးတဲ့နောက်တော့ဖြစ်ပြက်နေကြီးပဲလို့ဖြစ်တာလည်းဒုက္ခပြက်သွားတာလည်းဒုက္ခလို့ဆုံးဖြတ်ချက်ချမဲ့အမြင်ဉာဏ်မျိုးအဲ့မက်မရဘူးဟောဒီလိုပဲလေအဲ့လိုရရမက်ကအဲ့လိုရရင်မက်ကမရဘူးအာမပြည့်တော့တုံငနေဖြစ်ရင်ဖြစ်ပါအာပြည့်တယ်ဆိုတော့နိဗ္ဗာန်တဲ့ကိုတော့ဝင်တော့မှာဆိုတော့အရင်မကြည့်ဘူးလားကြည့်ပါတယ်ဗျာဘာနာလဲဘုခန္ဓာပေါ်တာဟုတ်ခန္ဓာပေါ်တာဟုတ်တိဖို့ရှုစရာပေါ်တာဟုတ်ရှုစရာပေါ်နေတယ်ကိုကမသိဘူးဆိုညံကညံမရဘူးရောက်တဏှာဥပါဒေကံရောကတောတာမန်ဒီကိုစူးစမ်းကြတဲ့ပုဂ္ဂိုလ်ဆိုရင်ဒိဋ္ဌိနဲ့ဆက်ပြီပေါ့။ဟောငါလည်းပဲအခုထက်ကြည့်လို့ငါလည်းပဲလို့လုပ်ကြတဲ့က
သူများတွေကဟောတယ်ခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းဘယ်လိုဘယ်လိုခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းခန္ဓာကခန္ဓာမော်တာမမြင်ဘူးဆိုတော့ခန္ဓာတော့ပေါ်တယ်ငါဆွေးကြီးရောက်တော့ဒိဋ္ဌိကမပြောင်းဒိဋ္ဌိမှမပြောင်းဘူးဘယ်အဲ့ဒါဟိုဟောတယ်ပြောတယ်ပုဂ္ဂိုလ်တွေအရွတ်တိုက်ပြီးတော့ကောင်းပြီဒါဆိုရင်ဘုရားရှင်ကိုယ်တော်ပြည့်ကြည့်တော့ဟောလိုက်တယ်ဇိမဝဉဏ်နဲ့အိဋ္ဌာနဲ့ဇိမဝဉဏ်ကိုလည်းအိဋ္ဌာလို့ယူမြင်စိတ်ကိုလည်းအိဋ္ဌာစိတ်ကိုလည်းအိဋ္ဌာအိဋ္ဌာလို့ယူဟုတ်တယ်ခင်ဗျာသူ့ကိုဖြစ်ဖြစ်မှန်းသိဖို့အရေးကြီးနေတယ်ဖြစ်ရင်ဒါဆိုရင်ခန္ဓာပေါ်တာကိုတွေ့ရင်ရှုစရာရခန္ဓာပေါ်တာတွေ့ရင်ပရိသတ်သမုပ္ပါဒ်နားလည်ရင်ပရိသတ်သမုပ္ပါဒ်နားလည်ရင်စာပရိသတ်သမုပ္ပါဒ်လားခန္ဓာပရိသတ်သမုပ္ပါဒ်လားအဲ့ဒါခန္ဓာပရိသတ်သမုပ္ပါဒ်ကိုတွေ့ရင်ဒိဋ္ဌိရှုစရာလဲရှုစရာဘာပြောလဲဘယ်လိုပြောဘယ်လိုပြောအတိနဲ့ပြုတ်ဖို့ကဘာဝင်သွားလဲဉာဏ်ဝင်အဲ့ဒီဉာဏ်အားဘာကိုတွေ့လဲခန္ဓာကိုဘောက်တွေခန္ဓာဘောက်တွေခန္ဓာက၅ပါးရှိတဲ့အဲမှာဦးသိန်းတို့ကစိတ်ကိုရှုမယ်သောတာပန်နည်းနည်းလေးကျင်ဒါဆိုရင်ခန္ဓာ၅ပါးထဲမှာဝိညာဉ်နဲ့ခန္ဓာကိုပြောတယ်ဘာခန္ဓာဝိညာဉ်နဲ့ပါဠိလိုဝိညာဉ်နဲ့မြန်မာလိုစိတ်နဲ့ပါဘုသဘောတရားအစုမယုံရင်ဆာရွက်တယ်မှပြန်ကြည့်ဘုရားဆာရွက်တဲ့အတိုင်းကွတိပြောတာဒီဘက်မှာဝိညာဉ်နဲ့ခန္ဓာဒီဘက်မှာဟုတ်တယ်တိမှုသဘောတရားအစုဒါကခဏတော့တိမှုကိုရှုရပါမှန်ပါဗျာတိမှုသဘောတရားအစုကိုရှုရပါဗျာတိမှုသဘောတရားတိမှုကငါလားသဘောလားသဘောတိမှုကငါလားတရားလားတရားတိမှုသဘောကိုရှုတိမှုတရားကိုရှုရအဲ့ဒါခန္ဓာပေါ်တာကိုတွေ့ရတယ်မှန်ပါဗျာဘာပေါ်တာတွေ့ခန္ဓာပေါ်တာအဲ့ဒါစိတ်ပေါ်တာကိုတွေ့ရတယ်ဘာကိုတွေ့စိတ်ပေါ်တာရားတယ်ဘာပေါ်ပြီလဲမသိဘူးလားသိရင်ဘာပေါ်ပြီလဲစိတ်ပေါ်ခန္ဓာပေါ်သိရင်စံခန္ဓာဆိုရောနေတယ်ဒီစိတ်နဲ့တော့ပြောတာစိတ်ဆိုတည်လိုက်တာတိမှုသဘောတရားအစုဘာလဲတိမှုသဘောတရားအစုကိုပါဠိလိုပြောပြပါဝိညာဉ်နဲ့ခန္ဓာဘာလဲဝိညာဉ်နဲ့ခန္ဓာကိုမြန်မာလိုပြောပါတိမှုသဘောတရားအစုဘုရားတော့ဒိဋ္ဌိတက်ခြင်းလေဘာတက်ခြင်းဒိဋ္ဌိတက်ခြင်းဒိဋ္ဌိတက်ခြင်းဘာအရှုစိတ်ဆိုတာခန္ဓာဝင်ဝိညာဉ်နဲ့မြန်မာလိုပြောတိမှုသဘောတရားအဲ့ခဏလို့ဘာရှိရမလဲတိမှုသဘောတရားအဲ့ဒီတိမှုတွေကအလိုလိုဖြစ်နေတာလားဟုတ်ပါဘူးခန္ဓာရှင်ကြီးကြောင့်ဖြစ်နေတာလားဟုတ်ပါဘူးပေါ့လို့ပယ်စာဖြစ်နေတာလားဟုတ်ပါဘူးဘလို့ဖြစ်နေလဲအာယုဒရတာဘုပ္ပစီနဲ့ဆင်းတဲ့တိုင်းအောင်မြင်စိတ်ပေါ်တယ်ဓာတ်နဲ့ဆင်းတဲ့တိုင်းဟောအဆင်းလေးကိုတိတဲ့စိတ်ပေါ်ရင်ဟောတိတယ်အတန်လေးကြာရင်အတန်ကိုသိရတယ်လို့သိရင်ရောရတာကိုသိတဲ့စိတ်ပေါ်တယ်တိမှုသဘောတရားကိုရှုဘာလို့ရှုတိမှုသဘောတရားအဲ့ဒီတိမှုသဘောတရားဘယ်လိုပေါ့ဘယ်လိုပေါ့အာယုံတော်ရတိုက်ဘာပေါ့တိမှုသဘောတရားပေါ့ဘာလို့ပေါ့တိမှုသဘောတရားအဲ့ဒီတိမှုသဘောတရားငိုတဲ့အရှိတရားလားကြားလားကြားပါဘူးထပ်လို့ပြကြားလားကြားပါဘူးဘယ်သူကကြားဘယ်သူသိအတန်အောင်သိဘာလို့သိလိုက်လဲအတန်အောင်သိတယ်ငါကသိတာလားသိတဲ့သဘောကသိတာလားအဲ့ဒါခန္ဓာပေါ်သွားတာအဲ့ဒါဘာလဲသိမှုသဘောတရားအစုပေါ်သွားတာဘာပေါ်သွားသိမှုသဘောတရားအစုပေါ်သွားအလိုလိုပေါ်သွားတာဘာဖြစ်လို့ပေါ်သွားအာယုဓာတ်တိုက်လို့အကြောင်းကြောင့်အဲ့တော့အဲ့ဒီခန္ဓာလေးကိုအဲ့ဒီသိမှုသဘောတရားလေးကိုခန္ဓာပြိစ္ဆာသဘောပဲလို့ဝိုးဖို့ဆရာတော်ကြီးကပြောတာအဲ့ဒါခန္ဓာပြိစ္ဆာသဘောပါဘာပါလဲခန္ဓာပြိစ္ဆာသဘောပါဟောဒါအတန်ကိုသိတဲ့သိစိတ်လေးပဲလို့နောက်ကဉာဏ်လေးကမတွေ့ဘူးလားတွေ့ပါဘူးဘာလို့တွေ့စိတ်ဘာလို့တွေ့စိတ်ဟောဒါကြားစိတ်လေးပဲအတန်ကိုသိတာပဲဒါရားတယ်ရတာမသိဘူးလားသူတော်မသိဘူးလားအသက်ရှင်နေတာမသိဘူးလားလေးလေးဆုံးတော့ရက်သွားတယ်လို့မသိဘူးလားတည်တိုင်းတည်တိုင်းရှင်ပါနဲ့ဗျာစိတ်ပေါ်တည်တာတည်တိုင်းရှင်ပါဘာပေါ်လဲစိတ်ပေါ်ဘယ်သူကသိဉာဏ်ကသိဟောစိတ်စိတ်ကလည်းဘာသူကသိစိတ်ကသိ
ရတယ်လို့သိတာစိတ်ပါပါပူတယ်လို့သိတာစိတ်ပါပါရတာကယောသိတာကနာမ်ပေါ့နာမ်ဆိုတော့ဦးသိန်းကစိတ်လို့ပဲပြောလိုက်တာပါနာမ်နဲ့ပါယောနဲ့ပါဆိုရတာကစိတ်ယောရတာကယောမသိဘူးလားသိပါပါသိတာကစိတ်စိတ်အတန်မကြဘူးလားအတန်ကယောအတန်ကယောအတန်မသိဘူးလားသိတာကစိတ်အဲ့ဒါခန္ဓာပေါ်တာပဲဟုတ်ပြီနော်အဲ့ဒါဆိုရင်ဘာကိုကွက်ရှုစိတ်ဘာကိုကွက်ရှုစိတ်အဲ့လိုစိတ်တွေပေါ်နေတယ်လို့တွေ့တိုင်းတွေ့တိုင်းခန္ဓာပရိစ္ဆေသဘောဘက်ကိုမြင်တာဘာမြင်တာခန္ဓာပရိစ္ဆေသဘောဟောဒါဟောအကြောင်းအကြောင်းပေါ်တဲ့ခန္ဓာပဲဘာလို့ပေါ်အကြောင်းအကြောင်းပေါ်တဲ့ခန္ဓာရှုတဲ့အခါမှာတော့အကြောင်းတွေကိုစဉ်းစားကြရလို့ခံစဉ်းစားကြရလို့ရားရနဲ့ရားစိတ်လေးပေါ်တယ်သူ့ကိုအတန်လေးကြားတဲ့ကြားစိတ်လေးပေါ်တယ်သူ့ကိုရှုတာ။အတန်ရှုသွင်းတဲ့လေကိုရှုသွင်းတဲ့စိတ်လေးပေါ်တယ်သူ့ကိုရှုတာ။နောက်ကနေကြည့်လိုက်ရှိမရှိအကဲခံ။မှန်ပါဗျာ။ဘလို့ရှိမရှိအကဲခံ။ဒါကခန္ဓာပေါ်ပြီ။ဒါကဉာဏ်ရောက်သွားပြီ။ဒါကဉာဏ်ရောက်တဲ့အခါမှာပရမပရိစ္ဆေသဘောကမြင်တော့ငါတော့အကြောင်းအကျိုးတွေနဲ့ဝေဖန်ပေးထားတာကဒါဟာနာမ်ပဲဒါဟာရုပ်ပဲဒါဟာအကြောင်းပဲဒါဟာအကျိုးပဲဆိုတာအောက်ဉာဏ်အတွက်ပြောသွားတာ။ယုံဉာဏ်သိတဲ့ဉာဏ်အကြောင်းအကျိုးသိတဲ့ဉာဏ်နှစ်ဉာဏ်မရဘူးလားသိပြုတ်ပဲပြုတ်နေတယ်ဘာပဲပြုတ်သိပြုတ်ပါဗျာသိပြုတ်ပဲပြုတ်ပြီးတော့မှအဲ့ဒီစိတ်တွေကိုခင်ဗျားတို့ကနောက်ကပြန်ရှုနောက်ကပြန်ရှုလိုက်တဲ့အခါနောက်စိတ်လေးရောက်တော့ရှေ့စိတ်ရှိသေးလားရှိပါပါဗျာဖြီးပြီးပြန်ပါပါအဲ့ဒါရှုသွင်းတဲ့စိတ်လေးနောက်ပါကြည့်ရှိသေးလားရှိပါပါလေးလေးဆုံးတော့မရက်သားဘူးလားမသိဘူးလားရက်သားတယ်လို့သိတဲ့စိတ်လေးနောက်ကပြန်ကြည့်ရှိသေးလားမချက်ငြိမ်သွားတော့ရောက်ရက်မခတ်သွားဘူးလားဟောရောက်ရက်ခတ်တော့မရှာဘူးလားဘသူကရှာရှာတဲ့စိတ်နဲ့နောက်ကပြန်ကြည့်ရှိသေးလားဒါကဂလုံးနဲ့ကြာရောမကြာပါဘူးလားကြာတော့ကြာတဲ့နေရာမရောက်သွားဘူးလားရှာတာကဒီစိတ်ကြာတာကကြာတဲ့နေရာရောက်သွားတာကအပ္ပရမဘေးကချောင်းဆိုးတယ်ချောင်းဆိုးတယ်ကြာတာဘေးကိုရောက်သွားတာနောက်ကာနမကားတယ်ပြန်ကြာတယ်ကြတာကကာနာဒီကိုထွက်သွားတာကလူပဲပြောပြောနေတာမှန်ပါဗျာကြားရင်ကြားသိမြင်ကြားသိရှုရောက်တော့သိမြင်နောက်ကလေနောက်ကလေနောက်ကလေလည်းကြည့်လေကြည့်လိုက်ပါရှေ့သိရှိတာတွေ့ရလားမရှိတာတွေ့ရလားဘာဖြစ်သွားဖြစ်ပြီဖြစ်ပြီဖြစ်ပြီအတိနံပဲခန္ဓာပရိစ္ဆေသဘောဘက်ကိုပိုင်ဖြစ်ပြက်ရှုဘာလို့ဒေဒီမြုပ်ပြီးရင်ဟောရှုစရာခန္ဓာပေါ်တာဟောဒါခန္ဓာပေါ်တာပဲလို့တွေ့ပြီးရင်အဲဟာကြပါဖြစ်လားကြာဖြစ်လားစိတ်လေးတွေကတိတဲ့သဘောလေးတွေကအတန်မသိတဲ့သဘောကလည်းလက်ချောင်းမှာရားတဲ့ရားတော်သိတဲ့သဘောကလည်းခါနာနာတော်မသိဘူးလားအတိတဲ့သဘောလေးကလည်းအဲ့ဒါပြောနေတာကောင်းလားဖြစ်လားဖြစ်လားလို့မြဲတာလားမမြဲတာလားအနေစားလားအနေစားကြည့်လိုက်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 လေခင်ဗျားတို့ချမ်းသာတယ်လို့ပြောမလားဆင်းရဲတယ်လို့ပြောမလားကြည့်လိုက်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 လေခင်ဗျားတို့ငါလို့ပြောမလားအတ္တလို့ပြောမလားအနတ္တလို့ပြောမလားအဲ့ဒီကြည့်လိုက်ကြည့်လိုက်လေးတွေရွေးရှိနေတယ်ဒါပဲတဏှိကုန်ထိုင်ကြည့်ဘာပဲတွေ့အဲ့ဒါခင်ဗျားတို့ဖြစ်လာတာကလည်းသိမလို့ဖြစ်လာတာပြက်မလို့ပြက်မလို့ဘာလို့ဖြစ်လာတာကလည်းဆင်းရဲတာပေါ့ဖြစ်လာတာလည်းပြက်တာလည်းဖြစ်လာတယ်ပြက်တာလည်းဖြစ်စင်းရဲ့ဖြစ်စင်းဖြစ်စင်းရဲ့ဖြစ်တာကဒုက္ခဒုက္ခပါပါဖြစ်တာကဒုက္ခပါပါခဏနေတော့ပြပါလေခဏနေဆိုတာလူဘေးကိုနားလဲလွယ်အောင်ပြောတာဖြစ်ပြီလားနဲ့ဖြစ်ပါပါဖြစ်ပြီလားနဲ့ဖြစ်ပါပါဒါဆိုဖြစ်တယ်ဆိုတာပြတ်မလို့ပါပါဖြစ်တယ်ဆိုတာပြတ်မလို့ပါဖြစ်ဒုက္ခဖြစ်ပါပါအဲ့ဖြစ်နေတာလဲပြတ်နေတာလဲပါပါအဲ့လိုသာဉာဏ်ကတွေ့ရင်အဲ့လိုသာဉာဏ်ကပိုင်းခြားနိုင်ရင်အဲ့ဒီဖြစ်ဒုက္ခပြဒုက္ခတို့ခင်ဗျားညိပါဦးမလားညိပါခင်ပါဦးမလားတွေ့တာပါဦးမလားသိမ့်ပိုက်ပါဦးမလားဘယ်သူသိမှာလဲနောက်ကညိနေတာဟောအဲ့ဒါဘာကိုပိုင်းခြားလိုက်လို့လဲဒုက္ခကိုဒုက္ခပိုင်းခြားလိုက်တော့ဖြစ်ပြကဘာသိစားသိတဲ့ဉာဏ်ကပိုင်းချလိုက်တဲ့ဉာဏ်ကမပိုင်းချဘူးလား
ဒါတွေကဖြစ်နေတာပြက်နေတာဒီလိုဖြစ်ပြည့်ကြီးပဲလို့ဆုံးမတဲ့မကြအောင်ဘူးလားအဲ့ဒီဆုံးမတဲ့ကြားသွားတဲ့ညံကဘာသစ္စာမက္ခသစ္စာဘာသစ္စာအဲ့လိုဆုံးမတဲ့ကြားတော့ငကိုကခင်လုံးမင်လုံးဓာသေးလားမလာတော့တာကအမှန်ပါခင်လုံးမင်လုံးမချုပ်ဘူးလားခင်လုံးမင်လုံးတမှုတရားချုပ်တာနဲ့ဒုက္ခလဲတမှုတရားဒုက္ခနှစ်ခုနှစ်ပါးဆုံးဗျိုင်းချုပ်သွားတာကအဲ့လိုပြဿနာလေးချက်နဲ့နိုင်ငံရဲ့ site တွေအစီအစဉ်စူးစမ်းပွားများအားထုတ်ကြပါလို့တိုက်တွန်းရင်းနဲ့နိုင်စစ်ပါလို့သုံးနေခေါ်တော့ကြအောင်လို့အားလုံးတော့တက္ကရာမှာပေါ်ပြောပြပေါ်ချမ်းသာချမ်းသာပြည့်ရဲ့ပါကြပါစေနှလုံးသားမှာချမ်းသာကြပါစေအားထုတ်ဆဲဝိပဿနာဉာဏ်ဒီလည်းများသောလက်ဉာဏ်တို့ကျေးဇူးပြုနိဗ္ဗာန်မြတ်မောက်ကိုနိုင်ပါစေကိုယ်တိုင်အရိယာတို့သူတပ္ပတာအရိယာဖြစ်အောင်သာသနာပြုနိုင်တဲ့သာသနာပြုအရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။